မိုက်ချိုးကတော့ဒီပါ fun type ပေါ့နော်သူကသူလည်းသူ့ပုံနဲ့လည်းကျွန်တော်ထင်တာပေါ့အခုမှဆုံးဖို့ဆိုတော့အလောက်ကြီးလည်းမသိဘူးဆုံးရတာလည်းနည်းရယ်ဆိုတော့ fun ဖြစ်တဲ့ထင်တယ်ပေါ့နော်စတွေတွေကလည်းဆိုနှုတ်ဆက်တယ်အဲ့လိုမျိုးတွေပေါ့နော်အင်တာဗျူးတော့မှာပေါ့နော်ဆိုတော့ congratulations ပြီးတော့ဒီနောက်ပိုင်းမှာလည်းပေါ့နော်ဒီဘယ်လိုဆူတောင်းပေးရတခါမှမင်္ဂလာဆုံးဆူတောင်းပေးနစ်ရှီလာမြောင်းပေါင်းပါပါစေဟုတ်လားဟိုမင်းပါပါအေးဟိုမင်းပေါင်းပါပါစေနစ်တရာကျော်ပေါင်းပါပါစေအဲ့လိုမျိုးပေါ့ဟိုငါကပါကျဲတာနည်းနည်းတော့ကြာပါ့ပြီနော်ဘာလို့စပါပြလဲဆိုတော့အဓိကကျွန်တော်တို့ဒီအိုးရအဲ့တော့အိမ်တော်ကတစ်ခါမှခမ်းမြန်ဘူးသေးဘူးကျွန်တော်လဲအဲ့တော့ဟိုအိမ်တော်တို့ဘာလို့ညာတို့ကပေါက်တယ်ပေါက်တဲ့ချိန်မှာအော်ဒီလိုမျိုးလဲအိမ်တော်ကလည်းရိုက်ချင်တယ်နေထွန်းနေဆိုတော့โอเคกูတို့လည်း challenge ဖြစ်တယ်နောက်တစ်ခုကကျတော့ဟိုအရင်ကို serious ဖြစ်တဲ့ character ပေါ့နော်โอเคအဲ့တော့လုတ်ချင်တယ်ညီမလေးလည်းအရင်ချစ်တယ်ဆိုတော့အဲ့လိုမျိုးကိုမလာညီမမရှိဘူးကွာညီမမရှိရအဲ့လိုမျိုးအဲ့လို feeling မျိုးဘလို့လို့အောင်မလဲဆိုတာမျိုးသိကျင်တဲ့ experience ရကျင်တဲ့စိတ်နဲ့ကျွန်တော်ခံလိုက်တယ်ပေါ့နော်ပြီးတော့ဒီကတော့ဗာလဲဆိုတော့ကိုချာလီကသူပြောတာမင်းနဲ့ငါနဲ့လွန်ခဲ့တဲ့နေ့ကပြောခဲ့ရတဲ့စကားရချင်းဆိုအခုရရပြီတဲ့အဲ့အချိန်မှာကိုချာလီနေရမယ်ဆိုကြတဲ့ okay တိုင်မင်းကစုံဖြဲမယ်ပြီးတော့ဗာခံတယ်โอเคဗာဒီလိုခံတယ်ဘလို့တွေ့ရမလဲကျောက်ကရီတာတော့ဒီကတော့ညီမလေးကိုဒီအသက်နဲ့လဲပြီးစောင့်ရှောက်သွားမယ်အကိုကြီးတယောက်ပါနော်ဆိုတော့ဒါဘယ်လိုမလဲဟိုဒီပေါက်ကြီးနဲ့အမြဲတမ်းကိုညီမလေးပဲခေါ်တယ်မှာညီမလေးတယောက်ပဲရှိရယ်ဘယ်နဲ့မေဆိုလို့ရှိရင်လည်းအကူမဆိုင်ဘူးပေါ့နော်အဲ့လိုကူမဆိုင်တယ်မပါတယ်ဒီကတော့ညီမလေးနဲ့ပဲဝန်ဒီပြေသွားမယ်ညီမလေးတခုဖြစ်မှာပဲဆိုရင်လည်းညီမလေးနဲ့ပတ်သက်လာလို့အဆင်ပြေလို့ဆိုလို့ရှိရင်အဲ့လိုကျော်တက်ပြင်မယ်ပေါ့အဲ့လိုအဆင်ဒီနေရဲ့ဘယ်လိုမျိုးပေါ့ရချစ်တဲ့ကိုပေါ့ဟုတ်အဲ့အိဆုံးမလိုပဲအဲ့အိဆုံးဘုံနဲ့ကြာဘယ်လိုစိတ်တာဆက်ကမိတ်ချောဘုံနဲ့ကြာကျွန်တော်ပြောလို့မရဘူးပြောလိုက်လို့ရှိရင်အာတရားပြန်ပါအေးပေါ်သွားမှာအကြောင်းမလို့အမနဲ့ပထမဆုံးဆုံးတာဟမ်ဒီကမှပထမဆုံးဆုံးတာဟုတ်တယ်မွေးချုံနဲ့ပထမဆုံးဆုံးတာကျွန်တော်တို့အပြင်မှာတော့အပြင်မှာတော့ခဏခဏတော့မဆုံးဘူးဒါပေမဲ့ခုကျွန်တော်ပထမဆုံးဆုံးဘူးလားဟောတော့ဘုန်းကတော့တော်တော်ကြီးလေးတွေ့တယ်ခရီးရအောင်နော်ဘယ်လိုလေးလဲအမနဲ့လည်းပြောလို့လောကတွေ့ကြုံပြောပြအောင်အမ် yeah ရီရတယ်ပြီးခင်မလည်းကောင်းတယ်ရီရတယ်အဓိကတော့ကျွန်တော်တို့အဲ့တော့ရိုက်တော့ဆိုလို့ရှိရင်ဟိုအိုက်တဲ့နေရာလေးမှာရိုက်တာပေါ့နော်အိုက်တယ်ကွာအိုက်တဲ့ချိန်ကျတော့ကျွန်တော်ကလည်းအဲ့ချိန်မှာအိုက်ချွေးရလဲထွက်နေအောင်လုံးရဲတဲ့ချိန်မှာအော်ချွေးထွက်ပြီးမှရည်နေရအဲ့လိုမျိုးလေးပေါ့ကျွန်တော်က fan ဖြစ်တာလား yes ကျွန်တော်မိုက်ချိုးကတော့ဒီပေါ့ fan type ပေါ့နော်သူကသူလည်းသူပုံနဲ့လည်းကျွန်တော်ထင်တာပေါ့နော်အခုမှဆုံးဖို့ဆိုတော့အလောက်ကြီးလည်းမသိဘူးဆုံးရတာလည်းနည်းရယ်ဆိုတော့ fan ဖြစ်တဲ့ထင်တယ်ပေါ့နော်စတွေတွေကလည်းဆိုတော့နှုတ်ဆက်တယ်အဲ့လိုမျိုးလေးပေါ့ဟုတ်ကဲ့ပါအခုတိုင်းကိုမှဆုံးတော့မယ်တာကဝင်းဆိုတော့ဘယ်လို congratulations လုပ်ချင်လဲအာမတကယ်ပါ congratulations အဲ့ဒီတော့ကျွန်တော်ကြားလိုက်တယ်ခုနေ့ကအင်တာဗျူးတော့မှာပေါ့နော်ဆိုတော့ congratulations ပြီးတော့ဒီနောက်ပိုင်းမှာလည်းပေါ့နော်ဒီနှစ်ဘယ်လိုဆူတောင်းပေးရလဲတခါမှမင်္ဂလာဆုံးဆူတောင်းပေးနှစ်ရှည်လာမြောင်းပေါင်းရပါစေဟုတ်လားဟိုမင်းအောင်ပေါင်းအေးဟိုမင်းအောင်ပေါင်းရပါစေနှစ်တရာကျော်ပေါင်းရပါစေအဲလိုမျိုးပေါ့ဟုတ်ကိုရဘတ်စမန်ဒီပါရောမလုပ်ဘူးလားကျွန်တော်လားမလုပ်ဘူးတခါမလုပ်ဘူးတော် no တခါမလုပ်ဘူးကျွန်တော်မင်္ဂလာဆောင်မှာသွားဘူးတယ်မင်္ဂလာဆောင်တော့သွားဘူးပဲဘာလို့မဆိုသွားဘူးတယ်ဒါပေမဲ့ best man တော့ပန်းကျဲတာပါဟာမလို့ဘူးဘာမင်းမပန်းကျဲအော်ကျွန်တော်တမင်းကြီးတော့ကျွန်တော်ခေါ်ဘူးတယ်ခေါ်ဘူးတယ် best man ဖြစ်နေအားတို့ကဒုတိယရှင်မင်္ဂလာဆောင်မှာတဲ့အဲ့ကျန်မင်းက best man ထားမယ်တဲ့အဲ့ကလေးကသူတို့လည်းမင်္ဂလာမဆောင်တော့ကိုလည်းမလုပ်လိုက်ရအောင်ကိုလည်းမလုပ်လိုက်အောင်တော့ပျောက်သွားကျွန်တော်ပထမဦးဆုံးနောက်ဆုံး offer ပေါ့နော်အဲ့ဒီညချင်းပြောပါဆန်းကောင်းနေတဲ့ချိန်မှာဒါအစ်စ်နဲ့အောင်မြင်မှုပဲပေါ့လေဘလို့ချိန်ထိုးပြီးစဉ်းစားလဲဒီထုဆိုရောဘလို့ဆုံးဖြတ်ပြီး I mean ဆန်းကတော့ဒါကတော့လူတိုင်းကိုယ်ဆန်းတဲ့ကိုမထူကြောက်ဘူးနော်ဒါကမထူကြောက်ဘူးဒါမှမမရောက်ဘူးဆိုလို့ရှိရင်ဒါဆန်းအရင်ဟောဆန်းရင်ဒါတောက်လျှောက်ပေါ့နော်တောက်လျှောက်အမြင်နဲ့ကြောက်ရဲဆိုတော့တိတ်မရှိဘူး22အချစ်ကလည်းဟိုတင်မှာ surprise ဆိုပြီးတော့ပေါ်လာတဲ့တော့အမြင်နဲ့တကယ်ပြားကျွန်တော်လက်ဖြစ်ဘူးပဲအဲ့မျိုးဟိုအချစ်တွေပါရကစမ်းနေလည်းမဆိုင်ပါဘူးဒီခါကျလို့ရှိရင်စမ်းကောင်းတဲ့အချိန်ဆိုရင်တောင်းမှမလာဘူးစမ်းကြွားတဲ့အချိန်ဆိုရင်အာလာကြပြီအဲ့လိုမျိုးလည်းဖြစ်ဘူးတယ်ပြောင်းပြန်လည်းဖြစ်ဘူးတယ်ပေါ့နော်အဆုံးမဆိုတော့အဲ့လိုတော့ကျွန်တော်တိတ်တော့ comment မပေးတတ်ပါဘူးဟုတ်ကိုယ်ကအချစ်နဲ့အောင်မြင်မှုရှင်လာတယ်ဘယ်ဟာဥစားပေးပါလဲအောင်မြင်မှုဥစားပေးမှာတကယ်လားအဲ့ပေါ့မဟုတ်ဘူးတခြားတော့မဟုတ်လေကျွန်တော်ကြတော့ဒီမချစ်တော့မဟုတ်မမယ်နော်ဒီစကားပြောရတာဖြစ်တယ်ကျွန်တော်အရင်ချစ်တယ်တကယ်ရင်ချစ်တယ်အဲကျွန်တော်ရဲ့ကျတဲ့တော့ရည်စားမှမဟုတ်ဘူးကျွန်တော်ဘေးနားမှာရှိတဲ့ငယ်ချင်းတွေကအစငါလုပ်ပေးမယ်တခုဆိုလို့ရှိရင်ငါမြန်နေမင်းနားမှာရှိတယ်ကိုယ့်ရဲ့အမပေါ့နော်ညီမလိုနေတယ်ကျွန်တော်ရဲ့အမဆိုအရင်ချစ်တယ်အဲကျွန်တော်ရဲ့ assistant လေးကိုလည်းကျွန်တော်အရင် view site တယ်မပြုတ်ပါတော့အစအကုန်လုံးပေါ့နော် view site တယ်ပေါ့နော်အဲရည်စားဆိုရင်တော့ဘိုးချစ်တတ်တာပေါ့အဲဆိုတော့အဲ့လိုမျိုး family guy ပေါ့နော်ကျွန်တော်က family guy ဆိုတဲ့နေရာမှာ
တကယ်တမ်းရီးစားနဲ့ကိုယ့်ရဲ့ဒီမိဘကိုအလုပ်ကျွေးနေတဲ့အလုပ်တစ်ခုနဲ့ကိုယ့်ရဲ့ career တစ်ခုနဲ့ရှင်းမယ်ဆိုရင်တော့ကျွန်တော်ကတော့ career ကိုရေးမှာပဲအဲ့လိုပေါ့အဲ့ဒါဆိုအတားလားအာအတားတော့မဟုတ်ပေါ့ဒါတော့ကို့အမေကို view ဆက်တဲ့စိတ်ပေါ့ကို့အမေအတွက်ကြည့်ပြီးတဲ့ရှေ့ရီးအဲ့အဲ့လိုမျိုးစိတ်ပေါ့ဟုတ်ဒီတော့တော့ဘာတွေထပ်ပြီးတာဝန်ရှိခြင်းတွေရလဲဘာတွေထပ်လုပ်ပေးခြင်းလဲပေးနေမလဲအဖေကတော့အဲဒါဆိုဥဒုံရုံတော့နော်ဥဒုံရုံဆိုတော့ရရင်တော့ပြောကြမလို့ဘူးအဲအမေကိုကြတော့ကျွန်တော်ကဟိုးအင်းနဲ့ကတောင်းယူထားပါနော်ယူဆက်ထားတာပေါ့အဲ့လိုဆိုတော့အမေကိုဘာပြောပြောကျွန်တော်မဟုတ်ရင်တော့အမေကိုကောင်းမွန်နေစေချင်တယ်တဘောမှာကျွန်တော်အခုချိန်မှာအလုပ်တွေစူးစမ်းတယ်ပတ်စံတွေရှာရဲဆိုတာလဲဒါတနေ့တစ်ချိန်မှာအမေတော့ပဲကျွန်တော်ဘာလို့လောက်ကအမေတော့ကြီးပါပဲဟုတ်ဟိုကျွန်တော်ယုံကြည်ရတစ်ခုကတော့ဘာလဲဆိုတော့ကျွန်တော်ပြည်သက်တွေကျွန်တော်ချီရတဲ့ပြည်သက်တွေအားလုံးကျွန်တော်တယောက်ချင်းစီကိုအပေးလို့ကျွန်တော်အမြင်လာတယ် yes ထိုနည်းတူကျွန်တော်ကိုနိုင်ကလည်းဒီအနုပညာလောကကိုစလုပ်ခရေကအမေအတွက်ဆိုတဲ့စိတ်နဲ့စူးစမ်းလို့အောင်မြင်လာရလို့လည်းအနေငယ်ပေါ့နော်အောင်မြင်လာလို့လည်းကျွန်တော်ယုံကြည်ပါတယ်ဟုတ်တူအယောင်ဝေပန်းနေခါချက်ခါခါရတယ်အမေဘယ်လို support ပေးခဲ့လဲ support ပေးလဲဘယ်လိုရောကိုအားပေးလဲဟောအမေကျွန်တော်မေကတော့ကျွန်တော်မိနေမှာပဲဒါအမေလည်းအဲ့ဒါဆိုတော့ဒါဒီစီနော်ဒါဒီစီဒီစီဆိုတော့အမေကဘယ်လိုမှမလဲဟိုမီလွန်လေးပို့ဆိုစကားဟိုအားလုံးကြားဘူးပါလေခင်ဗျာဆိုတော့မီလွန်လေးပင်ပြန်အဲ့လိုမျိုးစကားလို့ပေါ့အဲကျွန်တော်သာတကယ်လို့အဲ့ဒီ comment တွေဖတ်ပြီးတော့မှစိတ်ညစ်တဲ့အချိန်မှာအမေကပါအစဟမ်ဒီလူတွေကပြောရလဲတဲ့ငါတားဟိုအဲ့လိုမျိုးဖြစ်နေမှာဆိုလို့ရှိရင်ကျွန်တော်လည်းဟိုတားပါမယ်ဟုတ်ပါငါအမေပါစစ်စင်းတော့ငါအမေပါစစ်စင်းရအောင်မင်းတို့လုပ်လာပြီဆိုပြီးဖြစ်သွားမှာကွာသိလားအခုကကျတော့အမေကိုနိုင်ကလည်းအမေကိုနိုင်ကလည်းဒါပြည်သက်တွေပြောရအောင်နော်ဒါ opinion ပဲဒါပြောအကောင့်တိဖြစ်စီစိုးတိဖြစ်စီဒီရထဲတာတဲ့မလားထဲတာမဟုတ်တက်တက်ကြီးဆဲရဆိုရင်တော့ဖဲလိုက်အမေကလည်းပြောပြောလေးပြောတဲ့အချိန်ကျတော့နော်ဒီပေါ့တင်ပါကိုမေစိတ်မကောင်းနဲ့စိတ်မကောင်းမဖြစ်တော့ကျွန်တော်လည်းဘာမှစိတ်မကောင်းဖြစ်တာကြားမရှိတော့ဘူးအဲ့လိုပေါ့ဟုတ်ဟုတ်ကဲ့ပါဒါတချို့နဲ့ပတ်သက်လို့ဘာတွေထပ်လုပ်ဖို့ရှိလဲတိုးဆောက်ပဲကတော့ quarter ဟုတ်ကဲ့ဟုတ်ဟုတ်ထပ်လုပ်ဆက်ချဖြစ်ကြဆိုတော့ဟုတ် yes ဆိုတော့ဒါအရင်ကကျညာလို့ကောင်းတဲ့အချိန်တခုပါလဲဆိုတော့ကျွန်တော်တစ်ခါမှမလုပ်ဘူးတဲ့တချင်တစ်ခါမှမရဘူးတဲ့ MTV မှာတစ်ခါမှမဆိုဘူးတဲ့ music ပုံစံမျိုးကိုကျွန်တော်အဲဂျီစင်မှာကြာရင်ရိုက်မယ်ပေါ့နော်ထုတ်မယ်ရိုက်မယ်ဒါလေးကိုကျွန်တော်တခါလေးပြောလိုက်ချင်ပါတယ်ဟုတ်လူတွေလည်းအားလုံး surprise ဖြစ်သွားမှာပေါ့နော်နေထို့ဆိုတာတခါမှမမြင်ဘူးတဲ့ပုံစံမျိုးလေးပေါ့ဟုတ်ချစ်ချင်းပဲလားချစ်ချစ်ချင်းမဟုတ်ဘူးချစ်တဲ့ချင်းတော့ချစ်တဲ့ချင်းဒါပေမဲ့ဘယ်လိုချစ်ချင်းလဲတော့မသိဘူးနော်ဟုတ်ကဲ့ပါအဲ့ဒါဆိုဒီတစ်ခုအားပေးတဲ့ပိသက်တွေပေါ့နောက်ပြီးပိုးကွာကိုဆောက်ချင်တဲ့ပိသက်တွေပေါ့ဒီအားလုံးဟုတ်ကဲ့ပါအခုဒီပိုးဝင်ကဘာ series တွေလည်းအားပေးရပါလို့ကျွန်တော်တွန်းဆိုချင်ပါတယ်ပြီး OMG series တွေလည်းအားပေးအတွက်ကျေးဇူးများလေးတင်ပါတယ်ကျွန်တော်ကိုနေထို့ကonline blade နေထို့ number အားလုံးချင်းလာကြတဲ့တောက်လျှောက်တယောက်ချင်းလိုက်ပါပြီတက်ပြီးအားပေးလာတဲ့ပြည်သက်တွေတယောက်ချင်းစီကိုအားလုံးကျေးဇူးအများကြီးတင်ပါတယ်ပြောချင်တယ်